ဘူးဇန်းနဲ့ကမင်းသမီးရောနော်အဲ့ဒီမင်းသမီးရောအဲ့ဒီဟာလေးကိုလေဟိုကအဲ့ဒီဆော့အနေနဲ့ဆော့အပြီးတော့ဟိုကဖြစ်နေတဲ့အမျိုးသမီး136ရာလောက်ရှိရဲ့အဲ့ဒီအမျိုးသမီးတွေဆိုထိတ်သေးဆော့ရှောက်ပြီးတော့အဲ့မှာအဲ့ဒီအမျိုးသမီးတွေကသူဘောနော်အဲ့ဒီအမျိုးသမီးတွေကအဲ့ဒီအမျိုးသမီးတွေထဲမှာနောက်ဆုံးတစ်ယောက်ကလေနောက်ဆုံးတစ်ယောက်ကလေမာဆယ်မာဆယ်လာပါတန်ကလည်း2013မှာဆုံးသွားတာဒီအမျိုးသမီးကအဲ့အမျိုးသမီးလေးကတဲ့ဒီလိုဆက်ပတ်နေတယ်သူကသူ့ရဲ့ဆန္ဒတွေကိုတဲ့ဆူတောင်းနိုင်ဘူးနော်သူကနေမကောင်းတဲ့လူတွေပြုစုပေးတယ်ပြီးတော့အိမ်လုံးတွေလုပ်ပေးတယ်နောက်ပြီးတော့အဲ့ဒီအဝတ်ရှိတဲ့ဟာတွေတင်တယ်အဲ့ဒီအဝတ်ရှိတဲ့ဟာတွေကိုသူကအဲ့လိုလုပ်ပေးတယ်ဘောနော်အခုဒီမှာအခုလေးရှိရတော့တဲ့ဒီမှာဒီရစ်ကဟောတာဆိုတော့တန်းဆူမှုတို့မှာအဲ့တော့ဒီလိုရှိမှာလည်းဆိုရင်လည်းအခုဒီမှာလည်းအနေနဲ့လူတွေဆင်းရဲတဲ့လူတွေကိုပုံမှန်ပြောထည့်ရှိမှာလေလက်ရှိဆောက်ရှောက်နေတော့ပရဟိတဒီတိမိုင်းမင်းသမီးစိတ်ကောင်းစိတ်ကောင်းကြီးတဲ့မင်းသမီးဒီဟာလေးကဒါတော့ကန်အောင်ပုံနေတာပေါ့။ဒါတော့ဒီဘောကခင်ကျွန်တော်ဆိုပါတယ်။ဆောင်းပါ။ဒီရဲ့။ဒါကြ။ဒီအေးသေးလေးပါဦး။၄၀ကျော်လောက်ရှိပါလေဒီလို။ဥမာ။သေးသေးလေး။၄၀ကျော်။အင်္ဂါ၄၀ကျော်။အေးအေးဒီ၄၀ကျော်။အင်္ဂါ။အာအာနေမယ်ဒီသမီးလေးထားထား။1699ဒါရယူနစ်ကအချူမန်မော်ဒယ်ရဲ့ယူနစ်ကိုဆီယောကမိုင်မော်ဒယ်ဆက်ပြီးခဏမလုပ်ဘူးနော်ဒီထဲမှာဖတ်ထားတာဒီလိုမျိုးလေးအဲ့ဒါဒီလိုမျိုးတိမိုင်ယွန်းနာယွန်းနာယွာနာယွာနာတော့ခေါ်တယ်ဒီပြန်ဟာအမအယူအယူလို့ထားတာကလေးတွေအရှိမတက်